ဒီကနေ့ဟာဗုဒ္ဓဘာသာဝင်ရဲ့နေထူးနေ့မြတ်တစ်ခုဖြစ်တဲ့ကဆုံလာပြည့်နေ့ဖြစ်ပါတယ်။ကဆုံလာပြည့်နေ့ဟာဗုဒ္ဓဘုရားရှင်ဗျာဒိတ်ခံယူတော်မူသောနေ့၊ဖွားမြင်သောနေ့၊ဖျားဖြစ်တော်မူသောနေ့၊ပြိနိဗ္ဗာန်ဆံတော်မူသောနေ့လည်းဖြစ်ပါတယ်။ဒါကြောင့်ကဆုံလာပြည့်နေ့ကိုဗုဒ္ဓနေ့လို့ဗုဒ္ဓဘာသာဝင်တွေကအထူးအမြတ်ထားတာလည်းဖြစ်ပါတယ်။ဒီကနေ့မှာတော့အလှူဒါနပြုလုပ်တာ၊သတင်းသီလစောင့်တည်တာတွေကိုပြုလုပ်လို့ရှိပါတယ်။ဒါအပြင်ကဆုံချောင်းရီတုံးပွဲကိုနိုင်ငံအနှံ့မှာရှိတဲ့ဈေးကြီးပထိုးတွေမှာကျင်းပလို့ရှိတာပါ။ရွှေကုန်းဈေးကြီးတော်မှာလည်းညောင်ရည်တွန်းတာတရားပဝနာပွားများသူတွေအလှူဒါနပြုလုပ်သူတွေနဲ့ဖျားလာရောက်ဖူးမြော်တဲ့သူတွေနဲ့စီကားလို့နေပါတယ်